လူပဲကဘယ်လိုလှုပ်လှုပ်တယ်ချိုင်းနာကဘယ်လိုလှုပ်လှုပ်တယ်ပေါ့နော်ဒါ global မှာဆိုရင်ဒီကောင်က Google တွေပါတယ်ပြီးရင်တရုတ် software တွေမပါဘူးတရုတ် software ဆိုတာ MIAPP store ပါပေါ့နော်တခုခု down ရင်အကောင့်ရတက်တက်လာတာတရုတ်သတင်းတွေဝင်နေတာတို့အဲ့ဒီမပါဘူး global မှာဆိုပြီးရင် Google တွေပါတယ် Google ပါတယ်ဆိုတော့ Play Store လို့ပါအောင်ရပါ China ဆိုရင်တရုတ် APP တွေပါမယ်ပြီးတော့Google ဆိုရင်လည်းတသက်ပြန်ထည့်ရတယ်ဒါဆို Google software ထည့်တဲ့ဟာတသက်တင်ငန်းစာတစ်ခုနဲ့ပြပေးမယ် model live ပေါ့နော်ဒါဆိုကျွန်တော်နောက်တစ်ဆင့်ပြတဲ့ zip file မျိုးတွားကြည့်မယ်ခု Facebook run နေတော့တည်သွားပြီ globally stable လည်းတည်သွားပြီကုန်နှိမ်တွေလည်းတည်သွားပြီခွဲခြားတတ်သွားပြီစစ်တယ်မကြည့်ချင်းစစ်တယ်မကြည့်ခင်ပါနော် Facebook ရောခဏခွဲရောဈေးကိုတစ်ချက်သွားကြည့်မယ်ဒါဆိုရင်ဈေးမှာကျတော့ဒီကောင် MIUI နဲ့စတယ်သူ့ရဲ့ firmware နဲ့အစား MIUI နဲ့စတယ်ပြီးရင်နောက်မှာ Dozen နဲ့စုံတယ် Dozen နဲ့စုံတယ်အဲကောင်ကျတော့ updater တို့ recovery mode တို့ကနေတင်တဲ့ကောင်လေးပါနော်ဖုန်းတွေပါကြီးကျောင်းကလာနေဆိုတော့ဒီဈေးနဲ့တင်ရပါဈေးမှာတော့သတ်မှတ်ချက်ရှိတယ် global ဆိုရင် global ပဲတင်လို့ရတယ်ကိုခုတင်မဲ့ဖုန်းက china ထားလိုက်ပါเนาะအဲဆိုရင် china zip ပဲတင်လို့ရတယ် global zip လာတင်လို့မရဘူး global zip တင်လိုက်တဲ့အတွက် can body find လို့ can update လို့လာပေါ်လိမ့်မယ်အဲဆို user ကဒီ global နဲ့ stable global နဲ့ china ပြောင်းချင်တယ်ဆိုရင်ကွာ analog phone ဆိုတော့ facebook ကနေတင်ပေးရမယ် log phone ဆိုတော့ 9800 တို့ဒီ sp flat 2ကနေတင်ရမှာပါเนาะအဲကြောင့် zip ကိုကြတော့ဒါမျိုးတို့ update တင်ရင်လည်းနေရာပဲအသုံးပြုတာ zip ကတော့ကျွန်တော်တိတ်မတော့ facebook ကိုတုံးများတယ်ဒါပေမဲ့ zip ရဲ့အားသာချက်ဒီကောင်ကဟိုမှဖြစ်ဘူး reset မကြောက်ဘူး stable to stable တိုင်းရင် reset မကြောက်ဘူး beta ဆင်းမဲ့ဆိုရင်တော့ reset ကြတယ် facebook run ကြအကုန်ပြတ်တာရှိသမျှကောင်နေအကုန်ပြတ်တာ facebook run ကြ